ဒီလိုလေးတစ်ချက်ဆွဲကြည့်ပါဦးနော်နေဆွဲမဲ့အပိုင်းလေးရလည်းပဲဟိုတလောကတော့ကျွန်တော်တို့ဆွဲခဲ့တဲ့ကနုတ်ပုံစံအတိုင်းပါပဲဒီဘက်မှာကျွန်တော်တို့ထန်ကယ်လေးတစ်ခုလောက်ယူလိုက်တယ်အဲ့ဒါကတော့တွားခြင်းတဲ့ပုံစံလေးဖြောင်းတန်းမှုရအောင်ဆိုပြီးတော့နည်းနည်းလေးအထောက်အနေနဲ့တစ်ချက်ဒါရထန်ကယ်လေးထူလေးတစ်ချက်ထားလိုက်တယ်ပေါ့နော်ပြီးသားပြီဆိုရင်ဒီဘက်မှာPriyan to Pantu ရတယ်ကိုကြိုက်တာနဲ့သွားပြီးသွားရင်ကျွန်တော်တို့ဒီကနေပြီးတော့ကိုလိုချင်တဲ့ပမာဏအထိဒီဘက်မှာရအောင်ချက်နေလိုက်ပါမယ်ဒါကောက်ကြောင်းလေးတစ်ခုကိုဒါအခြေတည်လိုက်တာပေါ့ပြီးသားရင်ဒီကောက်ကြောင်းလေးကိုစတဲ့ညပြင်ဆင်နိုင်ဖို့ရာရှိတ်ထူးကိုကျွန်တော်တို့တွားပေးရမယ်ဒီမှာခံဘတ်ဒုခဟိုတလောတော့ပြခဲ့တဲ့ပုံစံတူပါပဲအဲ့ဒါလေးကိုမှကျွန်တော်တို့သုံးဆွဲတဲ့ပုံစံလေးတွေတစ်ခုနဲ့တစ်ခုမတူညီတာလေးကိုကျွန်တော်တို့တစ်ချက်ပြလို့ခြင်းပေါ့နော်ဒါလေးကတော့ခုံးကွာတဲ့ပုံစံလေးကတော့မိမိတို့စိတ်တိုင်းကြတစ်ချက်ယူပါပေါ့နော်အဲ့တော့ဒီပုံစံအနေထားတိုင်းကောက်ကြောင်းလေးရသွားပြီဆိုရင်တို့ကသူ့ကို copy ကူးပြီးတော့ဖတ်သွားလိုက်မယ်control လေးဖိပြီးတော့ဆွဲလိုက်ပါပေါ့ဒီနေရာမျိုးမှာကျွန်တော်တို့ကရှည်လွန်းသလားရှည်သလားတိုသလားအခြေအနေကိုတစ်ချက်တစ်ခါလေးကြည့်ပါဒီဟာလေးကတော့ကျွန်တော်တို့ဟိုဘက်နဲ့ဒီဘက်နည်းနည်းလေးမျှအောင်rectangle ထူးလေးယူခဲ့တဲ့သဘောပေါ့နော်ဥလွန်းတယ်ဥတယ်ကွာတယ်ဒီဘက်မှာစတဲ့ညပြင်ဆင်ပါအဲ့လိုပြီးသားရင်ကျွန်တော်တို့ပြင်ဆင်ရတာလွယ်သွားအောင်ဒီ tape နှစ်ခုကိုတစ်ခါတည်းပဲပိတ်ခဲ့လိုက်ရင်ပိုကောင်းပါတယ်ဒါကတော့အလုံးမရှုပ်တော့တာပေါ့ဒီမို့ဆိုရင်ကျွန်တော်တို့ကတစ်ဖက်မှာပြင်ဆင်ရတဲ့အပိုင်းတွေရှိလာတယ်ပေါ့ဒီကောက်ကြောင်းလေးတစ်ခုကိုအခြေခံပြီးတော့ကျွန်တော်တို့လိုချင်တဲ့ပုံစံလေးရအောင်သွားပါမယ်ဒီမှာစိတ်ပိုင်းတွေစိတ်ပြဖြစ်နေတယ်ဆိုရင်ဝဲနဲ့ပေါင်းပလိုက်မယ်အဲ့လိုပြီးသွားပြီဆိုရင်သူ့ရဲ့လိုချင်တဲ့ဘောင်ထူပါဒီမှာတခါတည်းချိန်ကာလာကိုဘယ်လိုရောင်းသုံးမလဲဒီမှာလည်းတစ်ချက်ချိန်ပါကိုသုံးချင်တဲ့ကာလာဘောင်ကာလာဘယ်လိုရောင်းလဲဒီမှာရှိတ်လိုက်နေထိစပ်မှုမရှိရင် join လေးနဲ့ဆက်ဆက်ဖို့လိုအပ်ပါတယ်ဒါလေးကတော့တစ်ခုနဲ့တစ်ခုကျွန်တော်တို့ကအမြင်လေးတွေကိုတလွာချင်းစီသွားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီပုံစံသွားလိုက်ရတဲ့သဘောပါโอเคဒီကောက်ကြောင်းတစ်ခုအခြေခံရသွားပြီဆိုရင်ကျန်တဲ့ကာလာတွေကဘာကာလာတွေသုံးမလဲဒီဘက်မှာ interactive page 2ပေါ့နော်ဒီဘက်မှာဒီထူးလေးနဲ့ကျွန်တော်တို့ gradient ကာလာဖြစ်နေပြန်ဆက်မယ်ဒီမှာတော့ကျွန်တော်အဝိုင်းအနေနဲ့ပဲယူလိုက်ပါမယ်ဒီရောင်လေးကိုကျွန်တော်တို့အခြေတည်ကြည့်အောင်ပြီးသွားရင်ဒီထဲမှာကျွန်တော်အလုံးလေးတစ်လုံးလောက်ထည့်ထားခဲ့ခြင်းနဲ့သူ့ရဲ့အရောင်ကိုလည်းပဲပုံစံတူသွားခြင်းနဲ့ဆိုရင် G shortcut တစ်ချက်နှိပ်ပြီးတော့ copy ပြီးသားပြီဆိုရင်ဒီမှာဖြည့်ခဲ့တဲ့အတိုင်းမှာပဲဆိုပြီးတော့သူ့ကိုပြောခဲ့မယ်ဒီနေရာလေးမှာတော့ကျွန်တော်တို့ဖြူလေးဖြည့်ကြည့်အောင်
ဒါလေးကအဝါရောင်လေးသွားကြည့်အောင်ဝါရောင်ကတိတ်မကောင်းဘူးကြပြီဒီပုံစံသွားလိုက်မယ်ဒီမှာအောက်လိုင်းနေထည့်မှာလားအားသေးထင်သေးရှိအောင်အောက်လိုင်းလေးတစ်ချက်တော့သွားပြမယ်အကယ်၍အောက်လိုင်းမပါဘူးဆိုရင်လည်းရတယ်โอเคဒီကောက်ကြောင်းလေးတစ်ခုပါပဲเนาะဒီကောက်ကြောင်းလေးတစ်ခုကိုပဲကျွန်တော်သွားလိုက်ပါမယ်သေးတဲ့ကြီးတဲ့ဘိုင်းတွေကျွန်တော်တို့တစ်ချက်ချိန်မှာပေါ့ပြီးသွားရင်တို့ကို frame တစ်ခုလုံးကိုတစ်ခါတည်းပါလာစေခြင်းတဲ့ခါကျတော့ G control G group ဖွဲ့လိုက်ပါမယ်ပြောမှာလယ်မှာရှိတဲ့ပင်လေးတစ်ခုကိုယူပြီးတော့ကိုလိုချင်တဲ့အကွာဝေးအနေထားလေးရအောင်ပြောမှာအောက်မှာဆွဲလိုက်ပါမယ်ပလက်ကီးကိုနှိပ်ပြီးတော့ copy လေးတစ်ချက်ယူပါမယ်လှည့်ခြင်းတဲ့ပမာဏကဒီဘက်မှာ45ဒီဂရီလောက်ကျွန်တော်တို့စောင့်ကြည့်လိုက်မယ်45ဒီဂရီအနာခေါ်လိုက်ပါမယ်ပြီးရင်သူ့အကွာဝေးတိုင်းဆက်ပြီးတော့သွားခြင်းတဲ့ခါကျတော့ control ရဲ့ D ရဲ့နှိပ်သွားပါမယ်ဒါဆိုရင်ဒီအနေထားတစ်ခုတော့ရသွားပြီ။ညာလေးတွေမှာတစ်ခုချင်းစီရဲ့ကာလာအနေထားစင်ပြေလားကြည့်ပါ။ပြီးရင်ဒါလေးကိုကျွန်တော်တို့က copy တစ်ခုချင်းစီမသွားတော့ဘဲနဲ့ group လိုက်အနေနဲ့ copy ကူးကျင်တဲ့အခါကျတော့အကုန်လုံးကို select ပေးပြီးတော့ control G group ထပ်ဖွဲ့လိုက်ပါမယ်။ plug key ကိုနှိပ်ပြီးတော့ copy ပွားလိုက်မယ်။ပြီးရင်တို့ရဲ့ဂျားလေးတွေမှာကျွန်တော်တို့တစ်ချက်လောက်ပါကြည့်ရအောင်ဒါဆိုတော့သူ့ရဲ့အမြင့်တန်းပုံစံမျိုးအနေနဲ့ကကျွန်တော်တို့နှစ်လွှာနှစ်ထပ်ဆိုတဲ့ပုံစံလေးတစ်ခုရရှိလာပါပြီပြီးသွားပြီဆိုမှကျွန်တော်တို့အလဲကနေပြီးတော့စာကဲဝိုင်းလေးနဲ့ပုံဟိုပြုတ်ပြီးတော့ကျွန်တော်တို့ဒီဘက်မှာဆွဲလိုက်ပါမယ်သူ့ရဲ့ကာလာကိုလည်းပဲကျွန်တော်တို့ပုံစံတူသွားခြင်းလည်းသွားပေါ့နော်ပုံစံတူသွားခြင်းလည်းဆိုလည်းရပါတယ်အဲ့တော့ G shortcut ကိုနှိပ်တဲ့အခါမှာ gradient 2ရောက်ရှိလာပြီ copy ကူးလိုက်မယ်ဒီမှာဆက်ထားတဲ့ကာလာအတိုင်းပဲလို့သူ့ကိုလည်းကာလာပုံစံတူပဲကျွန်တော်တို့တစ်ချက်ထားပေးလိုက်ပါမယ်ဒီမှာ outline တွေကိုတော့ကျွန်တော်တို့သူ့ကိုတော့နည်းနည်းလေးထူပေးခဲ့လိုက်မယ်ကာလာလေးကတော့ဒီရောင်လေးပဲကုတ်ခဲ့လိုက်မယ်ဒါမှမဟုတ်ရင်လည်းပဲအနီရောင်ကုတ်ခဲ့လိုက်မယ်နော်အဲ့တော့3နဲ့ရသေးတယ်ဆိုတော့ကျွန်တော်တို့ဒီဘက်မှာအိုးလေးနဲ့သွားလိုက်မယ်ပြီးသွားရင်သူ့ကိုပဲကျွန်တော်တို့ copy လေးတစ်ချက်ပွားကြည့်ရအောင် black key တောင်းအနေဆွဲပြီးတော့ shift key လေးဖိဆွဲပါပေါ့နော်ဒီမှာတဝိုင်းရလာပြီဒီပုံစံလေးအနေနဲ့ကျွန်တော်တို့တစ်ချက်သွားလိုက်မယ်ဒီကေဗီမြန်ဒီဘက်မှာကြီးလွန်းနေတယ်ဆိုရင်နည်းနည်းလေးဆွဲချဲလိုက်ပါဒီပုံစံအနေထားရရှိလာပါပြီပြီးသွားရင်ကျွန်တော်တို့မလုပ်မလဲအကယ်၍မှဒီလမ်းကြောင်းပေါ်မှာအဆက်ပြောက်လေးတွေဖြူလုံးလေးတွေထားခြင်းနဲ့ဆိုရင်တစ်ချက်ထားလို့ရတယ်ပေါ့နော်အဲ့တော့အဝိုင်းလေးတစ်ဝိုင်းကျွန်တော်တို့ဒီဘက်မှာဆွဲလိုက်ပါမယ်လုံးဝိုင်းကျင်တဲ့အခါမှာ control key ကိုဖိပါ G shortcut gradient 2ကိုရွေးလိုက်မယ် copy လေးယူပြီးတော့ဒီမှာဆက်ခဲ့တဲ့ gradient ကိုပဲရှာယူလိုက်မယ်ဒီအရောင်မကြိုက်ဘူးဆိုရင်တော့အခြားနေအောင်ကျွန်တော်တို့ဒီဘက်မှာကိုနှစ်သက်တဲ့အရောင်တွေထဲမှာနှစ်သက်ရာအရောင်ကိုပြောင်းနိုင်ပါတယ်ပေါ့နော်နေအောင်လေးသွားလိုက်ပါမယ်နော်အောက်လိုင်းကိုတော့ဒီအရောင်လေးသွားလိုက်ပါမယ်အဲ့ဒါလို့ရသွားပြီဆိုရင်ဒီအတွင်းထဲမှာကျွန်တော်တို့ဝိုင်းလေးတွေအနေနဲ့
တစ်ချက်သွားကြည့်လိုက်မယ်ပေါ့နော်သေးတာကြီးတာတစ်ချက်ချိန်မှာโอเคသူ့မှာအောက်လိုင်းလေးပြောင်းနေတယ်အောက်လိုင်းလေးနည်းနည်းလေးထူပေးခဲ့လိုက်ပါမယ်โอเคဒါလေးတစ်ချက်သွားကြည့်အောင်ဒီ level မှာကျွန်တော်တို့ wide set လေးကိုအပြေးလိုက်လဲသိခြင်းနဲ့ပြေးသိခြင်းနဲ့ဆိုရင်သူ့ကိုကျွန်တော်တို့တစ်ချက်ဆက်လက်ပေးလိုက်မယ်လဲမှာရှိတဲ့ပင်လေးကိုအောက်ကိုတစ်ချက်ဆွဲလိုက်ပါမယ်ပြီးသားပြီဆိုရင် plug key ကိုနှိပ်ပြီးတော့ copy လေးတစ်ချက်ကူးလိုက်ပါမယ်သူ့ကိုလဲသွားစေခြင်းနဲ့ပမာဏက15 degree ပေါ့နော်15ရာခိုင်နှုန်းလဲလိုက်ပါမယ်ပြီးသားပြီဆိုရင်အနာခောက်ပြီးတော့သူ့ရဲ့လဲတဲ့ပမာဏကိုပြလိုက်မယ်ပြီးသားရင် control D ကိုစက်တိုက်နှိပ်သွားလိုက်မယ်ပေါ့နော်အဲ့လိုအပြင်ကျွန်တော်တို့မြန်မာကနုတ်ပန်းတွေမှာဒီပုံစံလေးတွေဆွဲကြတာရှိတယ်ပေါ့နော်ဒီလိုလေးတစ်ချက်ဆွဲကြည့်ပါဦးနော်